မင်္ဂလာပါကျွန်တော်ချက်စီတင်းကိုအားပေးနေကြတဲ့ကျွန်တော်ညီကိုပရိသတ်တွေမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေပေါ့နော်အဲဒီဗီဒီယိုကတော့ကျွန်တော်နေ short video လေးပါအဲ့ဒါကဘာလဲဆိုတော့ကျွန်တော်နာမည်ကျော်အားသာတင်းတောက် Farmizio Romano ရဲ့ Travel Chalaba နဲ့ပတ်သက်တဲ့ update news လေးတက်လာလို့ကျွန်တော်နေပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီကနေ့ချက်စီတင်းတွေလည်းအလောက်ထိများများဆဆာထူးထူးခြားခြားပုံစံမျိုးတက်တာတော့မရှိဘူးနော်လက်ရှိ international break မှာရှင်ပဲကစားနေတဲ့ကစားသမားတွေနဲ့ sign နဲ့အချက်လက်လောက်တွေပဲကျွန်တော်တို့တွေ့မြင်ရတာပေါ့နော်ဆိုတော့ချာလာဘာနဲ့ပတ်သက်ပြီးတော့ကျွန်တော်အားလုံးသိတဲ့အတိုင်းပါပဲလက်ရှိချိန်မှာကစားသမားတွေကျွန်တော်တို့အသင်းနဲ့အတူပွဲထွက်ခွင့်မရတဲ့ကစားသမားပေါ့နော်ဒါပေမဲ့ရိုမာနိုရဲ့ပြောကြားချက်အရဒီကလပ်အသင်းနဲ့ကစားသမားကြားကဗီရှင်ကထပ်တူကြနေတယ်ဘာလဲဆိုတော့ကစားသမားကချဲလ်ဆီအသင်းမှာကစားခြင်းနဲ့ချဲလ်ဆီကိုလည်းဒါသူအကယ်ဒမီထွက်ကစားသမားဖြစ်တဲ့အတွက်အသင်းကိုချစ်တယ်ဒီလိုပဲကျွန်တော်တို့အသင်းကလည်းရှီဗာချာလာဘာကိုလုံးဝကြီးရူးအောက်လုပ်ထားတာမဟုတ်ဘူးလုံးဝကြီးမတုံးဘူးလုံးဝကြီးရောင်းမယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးဒီနှစ်ချက်ကလည်းတူတယ်နောက်ထပ်တူရတဲ့ချက်ကဘာလဲဆိုတော့ကစားသမားဒီလက်ရှိအသင်းမှာregular ပေါ့နော်ပုံမှန်ပွဲထွက်ခွင့်ပုံမှန်ထွက်ခွင့်ဆိုတာလေပုံမှန်ကစားခွင့်ရကျင်တယ်ဒါပေမဲ့ Chelsea အသင်းကပုံမှန်ကစားခွင့်ကိုမပေးနိုင်ဘူးဒါကိုကစားသမားဘက်ကလည်းကောင်းကောင်းနားလည်တယ်အသင်းဘက်ကလည်းဒါကိုပုံမှန်လေးလေးကစားသမားကိုချပြထားပြီးဖြစ်တယ်ဆိုတော့အသင်းကကစားသမားရဲ့စံနာကိုညှင်းပယ်မှာမဟုတ်ဘူးဗျာပြောရရင်ကစားသမားကိုယ်တိုင်ကအသင်းမှာကစားခြင်းနဲ့အသင်းကိုလည်းတန်ရုံးစင်ရှိတယ်ဒါပေမဲ့သူရဲ့လက်ရှိအသက်အရွယ်အရာပဲကြည့်ကြည့်ပါတော့သူရဲ့ potential အရာပဲကြည့်ကြည့်သူဒီပုံမှန်ပွဲကစားခွင့်ကိုလိုချင်တဲ့အတွက်သူကလည်းအသင်းပြောင်းဖို့အတွက်စိတ်ကူးရှိတယ်ဒါကိုအသင်းဘက်ကလည်းပိတ်ပင်မှာမဟုတ်ဘူးပေါ့နော်ဆိုတဲ့အနေအထားမျိုးဖြစ်တယ်သို့တော့ဒီလိုမျိုးလက်ရှိချိန်မှာကစားသမားကအသင်းပြောင်းခြင်းနေပေမဲ့လေရူမာနိုရဲ့ပြောကြားချက်ပေါ့နော်တခြား source တွေကိုတော့ခဏခောက်ထားပြီးရူမာနိုတူရဲ့ပြောကြားချက်ကိုကြည့်မယ်ဆိုရင်တော့ဘိုင်မြူနစ်နဲ့လည်းအများကြီးဒီအပြောင်းရွှေ့ကတက်ရောက်မှုရှိနေလို့ကျွန်တော်ပြောရမှာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့လက်ရှိချိန်မှာကကစားသမားကိုတကယ်တကယ်ခေါ်ယူဖို့အတွက်ပြီးခဲ့တဲ့ဒီနောက်ဆုံး transfer ဒီကမ်းလှမ်းခဲ့တာကဘိုင်မြူနစ်အသင်းဖြစ်တယ်လို့ကျွန်တော်နေသိရတယ်ပေါ့နော်ဆိုတော့ဘိုင်မြူနစ်အသင်းကဒါလင်းလာမယ့် January transfer window မှာထပ်ပြီးတော့ကစားသမားကိုကြိုးပမ်းတာမျိုးဘာမျိုးရှိခဲ့ရင်တော့ maybe ဖြစ်နိုင်တယ်အဲ့ဒါမှမဟုတ်ရင်တော့ကစားသမားကဒီတိုင်းပဲဘာလို့ဆို Mauricio Pochettino ကလည်းဒီကစားသမားကိုအသုံးကျင်တယ်ဒီကစားသမားကိုကြိုက်တယ်ဗျာပြောရရင်ဒါမဲ့Mauricio Pochettino ကတော့ရှင်းတယ်ဗျာဒီသူ့ကိုမှမပြောနဲ့လက်ရှိဘယ်ကစားသမားကိုမှခံစစ်မှာအမကန်ချက်ပေးလို့မရဘူးဟိုအကောင်းဆုံး platform ပေးတဲ့ကစားသမားကိုပဲသူကသုံးရမှာဖြစ်တဲ့အတွက် Chalaba ရဲ့အနေထားကအရန်တော့ကျွန်တော်တို့ဟိုရိုးရှင်းတဲ့အနေထားမျိုးမှာတော့မဟုတ်ဘူးပေါ့နော်ဆိုတော့ကစားသမားရောအသင်းရောဟာကျွန်တော်တို့ထိတ်တိုက်တွေ့စရာအကြောင်းမရှိဘူးပေါ့နော်ထိတ်တိုက်တွေ့စရာအကြောင်းမရှိဘူးနှစ်ဖက်ပြည်ပြည်လဲလဲအနေထားမျိုးရှိတယ်ဒါပေမဲ့ကစားသမားဒီအသင်းကနေထွက်သွားနိုင်တဲ့အနေထားက50ဆက်ရှိနိုင်တဲ့အနေထားမျိုးက50စိတ်ရှည်ပြီးတော့ဗျာဥမာပေါ့နော်ကစားသမားတယောက်ယောက်ချက်စီးသင်းကနာနေတဲ့အချိန်မျိုးမှာသူ့အနေနဲ့အခွင့်အရေးရပြီးတော့အဲ့ခွင့်ရသူ့အနေနဲ့အကောင်းဆုံးအသုံးချနိုင်တာလို့ဘာလို့ဆိုရင်တော့လေကစားသမားဒီအသင်းမှာဆက်ပြီးတော့တက်တန်းရှေ့ကောင်းရှေ့သွားနိုင်တယ်အဲ့လိုမှမဟုတ်ရင်လေလာမယ့် January Transfer Window မှာဘိုင်ယန်ကလည်းကမ်းလှမ်းလာတယ်ကစားသမားကလည်းပြောင်းကျင်တယ်ဆိုရင်တော့ချက်စီးသင်းကတားမှာမဟုတ်ပါဘူးဆိုတဲ့အနေထားမျိုးဖြစ်ပါတယ်ဆိုတော့ Chalaba နဲ့ပတ်သက်ပြီးတော့ update news လေးကိုကျွန်တော်အနေနဲ့တင်ဆက်ပေးတာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ညီကိုတို့အနေနဲ့ရော Chalaba နဲ့ပတ်သက်ပြီးတော့ဘလိုမျိုးအနာဂတ်မှာဖြစ်စေချင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုအောက်က comment ထဲမှာပြောသွားပေးကြပါဦးခင်ဗျာကျေးဇူးများကြီးတင်ပါတယ် see you next video ပါ